ရှိတဲ့နေရာလေးဖြစ်ပါစေ Hope for you podcast ရဲ့ Song for you ကဏ္ဍလေးကနေကြိုဆိုလိုက်ပါတယ်ဒီကဏ္ဍလေးကတော့တချင်းလေးတွေနဲ့တငယ်ချင်းတို့ကိုခွာပေးသွားမှာဖြစ်ပါတယ်အပတ်စဉ်နားထောင်ပေးဖို့မမေ့နဲ့เนาะတို့ရဲ့ဘဝမှာလှုပ်ချင်တာတွေလှုပ်ရတဲ့အချိန်ရှိသလိုမလှုပ်ချင်တာတွေလှုပ်ရတဲ့အချိန်လည်းရှိတတ်တယ်เนาะဖြစ်ချင်တာတွေဖြစ်လာသလိုမျိုးမဖြစ်ချင်တာတွေလည်းဖြစ်လာတတ်တဲ့အချိန်မျိုးလည်းရှိပါတယ်လူဘဝကမြင်လိုက်နှိမ်လိုက်တက်လိုက်ကြားလိုက်အောင်မြင်လိုက်ကြရှုံးလိုက်နဲ့အမြဲတမ်းတန်တရားလင်းနေမှာပါပဲအဲ့လိုအချိန်မျိုးမှမပြောဘဲနဲ့အမြဲတမ်းတစ်ခုခုလုံနေသလိုမျိုးခံစားရဘူးလားအဲ့လိုခံစားရဘူးတယ်ဆိုလို့ရှိရင်တော့တကယ်ချင်းမှာကွက်လက်လေးတစ်ခုရှိနေတယ်ဆိုတာသဘောပေါက်တော့เนาะအဲ့ဒီကွက်လက်လေးကိုဖြေဖို့အတွက်ဒီသချင်းလေးကိုအတူတူနားဆင်လိုက်ကြရအောင်เนาะသချင်းလေးရဲ့နာမည်ကတော့ယေရှုခရစ်တော်သားလို့အမည်ရပါတယ်ဒီသချင်းလေးကိုဆော်ရှင်ကနေရေးဆက်ထားပြီးတော့သူကိုယ်တိုင်ပဲတည်ဆူချီးမွမ်းထားတာဖြစ်ပါတယ်သချင်းလေးနားထောင်ပြီးလိုအပ်နေတဲ့ဘဝရဲ့ကွက်လက်ကလေးကိုဖြေနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်เนาะကဲအတူတူနားဆင်ကြရအောင်ရဘဝရဲ့ခီးစဉ်တည်းမှာလူနေတဲ့နှလုံးသားတွေကအာခွဲများစွာဖာထင်းရင်ဖြည့်စည်ရင်ရုပ်ဖိတ်ချမဆုံးနိုင်တော့ဘူးလေဘုကိုယ်တန်ချမထားတဲ့ဖန်တိုင်းဤရွယ်တဲ့လမ်းဆုံးရောက်ပေမဲ့လေလေအာတော့မဲ့ရှင်တဲ့ကဒီကွယ်လမ်းမပြေနိုင်တော့ဘူးလေဒီလိုဘဝမျိုးတဲမှာတကယ်ပြောရလားပြောမဲ့ချင်းချခဲ့တာကိုကိုယ်တိုင်မေကုန်ထုတ်ကတကယ်မပြောပါဘူးလေYou pay cha, but so I know bully. Book old and charm at tarde, and I. She read a lens on yaw, be melele. I don't make Genega, Tiquella, but be nine of bully. He love a yo, de ma, to keep your yell.天茶给他不过来没空抽卡也给他飘吧不累Yeah.
heart cool oh ha I'm here to me the cool cool on it ချင်းလေးကိုနားထောင်လိုက်တဲ့အခါမှာတငယ်ချင်းတို့ဘဝမှာလိုနေတဲ့ဘဝရဲ့ကွက်လက်လေးကိုဖြစ်နိုင်မယ်ဆိုတာယုံကြည်ပါတယ်။နောက်တစ်ပတ်တွင်မှလည်းဘလို့သချင်းမျိုးနဲ့ခေါ်အားပေးမလဲဆိုတာဆက်လက်ပြီးတော့မျှော်လင့်ဆောင်စားပေးပါဦး။ဝါရဖုံမှာထုတ်ဝေတဲ့ခေါ်အားပေးစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုလိုပါက39965298111ကိုဆက်သွယ်ပြီးမာယူနိုင်ပါတယ်။အားလုံးပေါ်ဖျားခင်ကောင်းချီးပေးပါစေ။